Hello, alam mungkin lawa. Jurnal saya juga ni jadi baru. So, adanya puno jenuh tahun si duri ka lama ni ada piang suh mana. Kelumnya ni piapi de every tengah gu piang le ke me solution ye. Tasha tu me ni piari ni pada biro. Paduri ya adanya sahaja ni de seni ma padale surari ni gu tau siaw jenuh tui ke ya pibu puno. Di deh mama jenuh perit de itu boleh cia biro. Pernah jin ni de ni piari awak lesi renaissance terhadap rapu ya solution ye. Jenuh adanya baga amankan. Sangji ni dia mah panis, so biro jenuh tiga tahun lagi. Takaroh Julian Nagels membo. Rabu ka babi ralis ro. Akhiru Manchester United ka lamen New Year di piang shui mah. Eri tahaku topi biro. Ni biar dia satu ke mesru sih. Esy jamni layuzin tipe mah layuzin mah kain tu ni dia Julian Nagels membo. Satu dua. Nau jenuh dah sebulan zamuri ka. Pupu biro jenuh rupun ada dua dah muri si lare. Pupu biro sebulan zamuri minta lare suramu di jenuh tiara. จันโอการ์โอ้บ่เนาะจันโอมาหมู่บ่าวประเดี๋ยวจะโดนมีมีอาการว่าจูเลียนนักเรียนสมัยกูตบหัวใจจ่าเรตูรีบ่เนาะทวิเมลูแต่เพื่อนอาจจะอ่านเนื้อเรื่องจันโอที่เนี่ยจูเลียนนักเรียนสมัยกูขอนายบุเพื่อนอาจจะอ่านเนื้อเรื่องจันโอยูซ่าเลยบาลูเลสโร่บาลูเลสโร่เลสิจูเลียนนักเรียนสมัยชินิกาจันโอบ่เนาะดิเนี่ยสี่เดียบเพื่อนอาจจะเนื้อละกันนับจีไปยังมีนี่เกี่ยวกับอเมริกันเพียงขอบุตรลูกนี่ได้ไปยังฮะทอมัสจูเชโกลามินวยาดีพยองชูมาลังคุย
ရဲ့ဂျူလီယန်နာဂယ်လစ်မန်ရဲ့ပြီးလို့ရှိရင်ကျွန်တော်ရောဘတ်တူဒီဇာဗီရဲ့ဆိုပြီးတော့သူတို့အစင်းရဲ့မှာပါတာအဲ့ဒီတဲမှာမှာဒါသူတို့ဘောနော်ဒါသူတို့ဘက်ကဆုံးဖြတ်ချက်မှားပြီးတော့ထုတ်ခဲ့တဲ့နာဂယ်လစ်မန်ကိုသူတို့ပြန်ခေါ်ချင်တာဂျူလီယန်နာဂယ်လစ်မန်ရဲ့ဘက်ကလည်းရှိ report တွေရသူပြန်သွားချင်တဲ့ပုံစံမျိုးပဲနောက်ဆိုတော့နောက်ထပ်အချက်ကနံပါတ်1တစ်ချက်ကတကယ်လို့ဘောနော်ဂျာမနီလက်ရွေးစင်ရဲ့ဘက်ကတကယ်ကောင်းတဲ့ offer တစ်ခုပေးမယ်ဆိုလို့ရှိရင်ဂျူလီယန်နာဂလစ်မန်ကိုဆက်ပြီးတော့ထိန်းနိုင်မှာဆိုတော့တော့ဂျူလီယန်နာဂလစ်မန်ရဲ့ contract ဒီဂျာမနီလက်ရွေးစင်တင်တဲ့ယူရိုပြိုင်ပွဲအပြီးထိပဲရှိတာယူရိုပြိုင်ပွဲပြီဆိုတာနဲ့နာဂလစ်မန်က club လက်ရွေး club နီးပြ level တဲကိုသူပြောင်းဝင်မယ် level တဲကိုပြောင်းဝင်မယ်ဆိုပြီးတော့သူပြောထားတာဂျာမနီရဲ့ဘက်ကလည်းသဘောတူညီပြီးတော့သူတို့တွေပေါ့နော် contract လုပ်ခဲ့တာဒါပေမဲ့လို့တကယ်လို့ပေါ့နော်ဒီယူရိုပြိုင်ပွဲပြီဆိုလို့ရှိရင်နာဂလစ်မန်ရဲ့စွမ်းဆောင်ရည်ဒီပေါ်မှာမူတည်ပြီးတော့လက်ရွေးစင်ရဲ့ဘက်ကဆက်ထားမလားဆက်ခံမလားမထားဘူးလားဆုံးဖြတ်မှာဒီနေရာမှာဆုံးဖြတ်ဖို့အကယ်လို့ဆက်ခန့်နေတယ်ဆိုလို့ရှိရင်သူတို့ကန့်လန့်မဲ့ contract ကတကယ်ကောင်းနေဆိုလို့ရှိရင် Nagelsmann ဟာဆက်ပြီးတော့လက်ခံပြီးတော့နိုင်ငံလက်ရွေးစင်တင်နီးပြပြနေသွားမှာဆိုတော့ဒီနှစ်ခုစလုံးကဟို United ထက်သူပို့ပြီးတော့အသားပေးနိုင်တဲ့အရာတွေပေါ့တကယ်လို့နိုင်ငံလက်ရွေးစင်မှာတောင်းမှသူဟိုမလို့ဘူးဆိုလို့ရှိရင် Bayern ကိုပြန်သွားနိုင်ကြီးကအများကြီးရှိတယ်ဒါကြောင့်ကျွန်တော်ကဖြစ်နိုင်ကြီးအတိုင်းအတာတစ်ခုထိနည်းတယ်လို့ယူဆတာပေါ့နော်ကျွန်တော်အနေနဲ့ကတော့အသင်းရဲ့ဘက်က Erik ten Hag ကိုထုတ်ပယ်ဖို့တောင်းမှာတော်တော်ကြီးစဉ်းစားလိမ့်မယ်ထင်ပါတယ်အားလုံးလေဆိုတော့ Erik ten Hag နဲ့ပတ်သက်ပြီးတော့လက်ရှိမှာဘလုံးမဲ့ကျင်းနေစရာတွေကောင်းမနေဘူးဆိုပေမဲ့လို့အတင်းတာဝန်ရှိသူတွေဘက်က stretcher ကောင်းကောင်းနဲ့ပြီးလို့ရှိရင်ပေါ့နော်ကျွန်တော်အားကစားဒါရိုက်တာတွေပါတယ်ကျွန်တော်တို့ရလာမယ်ဆိုလို့ရှိရင် ten Hag ကိုဆက်ထားမလားနော်ဒါမှမဟုတ်လက်လွတ်မလားဆိုတာမျိုးကအခုချိန်ကြီးကွဲပြားသေးတာမဟုတ်ဘူးနော်ဘာမှလည်းသူတို့စီစဉ်ရသေးတာမရှိဘူးဒီပုံစံတိုင်း Erik ten Hag ကမတည်မငြိမ်းပုံစံမျိုးဆက်သွားမယ်တရားစီလုံးဒီကိုရောင်းပြီးရောင်းပြီးနဲ့ပဲဆက်သွားမယ်ဆိုရင်တော့သူလည်းဆက်ပြီးတော့ရှိမယ်လို့တော့မယူဆပါဘူးဒါပေမဲ့လို့လောလောဆယ်နေထားရပေါ့နော်ရှိမှာကြုံတွေ့ခဲ့ရတဲ့ performance မှာကောင်းတာတွေဘာတွေပါဝင် Erik ten Hag ကဆက်ပြီးတော့ရှင်းအောင်မဲ့ပုံစံမျိုးပဲဒီနေရာမှာဆိုလို့ရှိရင်တော့တာဝန်ရှိသူတွေရဲ့ဘက်က Erik ten Hag ကိုအစားထိုးဖို့မရှိတော့ဘူးပေါ့ဗျာဆိုတော့ဒီနေရာမှာ Erik ten Hag မဟုတ်ဘဲနဲ့သူတို့ရဲ့ဘက်ကအစားထိုးခဲ့မယ်ဆိုလို့ရှိရင် Julian Nagelsmann ကဖြည်းဖြည်းချင်းနဲ့အသင်းရဲ့စိတ်ဝင်စားမှုခံရမှုတွေကိုမြင့်တက်လာတယ်ပေါ့ကျွန်တော်ကတော့လွယ်မလို့မထင်ပါဘူးတကယ်လို့အသင်းရဲ့ဘက်ကတော့ပြဿနာတစ်ခုရှိတာကဘာလဲဆိုတော့ကျွန်တော်တို့ကဒီဟွာကိုဗါလေအရီတာကိုထုတ်ပေးမယ်ဆိုလို့ရှိရင်ဘ누구အခက်မလဲဘ누구အခက်မလဲဆိုတဲ့နေရာမှာလူမရှိလို့မဟုတ်ဘူးလူရှိတယ်ဗျာဒါပေမဲ့လို့ပေါ့နော်အော် okay သူဆိုလို့ရှိရင်တော့ငါတို့အသင်းမှာအချင်းတအားကောင်းနိုင်တယ်အာလုံးဝကိုအမှန်ကန်ပြောင်းလဲပြီးနိုင်ပါမယ်ဆိုတဲ့ခံစားချက်မျိုးပေးတဲ့နီးပြကအများကြီးရှိတာမဟုတ်ဘူးနော်ရှိတဲ့နီးပြတွေအဲ့လိုရှိတဲ့နီးပြတွေကြတော့လေသူတို့ဟာနဲ့သူတို့အဆင်ပြေနေကြတာကိုယ်တွေကိုပြောင်းလာဖို့မရှိဘူးဒါကြောင့်ပေါ့နော်ကျွန်တော်တို့ဈေးကွက်ထဲမှာရနိုင်ကြီးရှိတဲ့နီးပြတွေကိုကျွန်တော်တို့ကြည့်ရင်အရီတာနဲ့အများကြီးထူးမခြားနာဖြစ်နေတဲ့သူတွေကြီးပဲရဲ့အဲ့ဒါလို့တင်ပါဆိုလို့ရှိရင်ပေါ့နော် Erik ten Hag ကိုထုတ်ပယ်ပြီးတော့ဘ누구အမှန်ကန်ခန့်သွားမှာလဲဆိုတာမျိုးနဲ့ပတ်သက်ပြီးတော့လုံးဝ clear candidate မရှိသေးဘူးဗျာ။နော်လုံးဝပေါ့နော်ဟာဒီဘဲကတော့အမှန်ကန်အပြတ်အသတ်ကိုလှုပ်ဆောင်နိုင်မှာပဲဆိုတဲ့သူမျိုးဈေးကွက်ထဲမှာရနိုင်ကြီးရှိတဲ့တည်းမှာမရှိသေးဘူး။ဒါကြောင့်ကျွန်တော်ကတော့ Erik ten Hag ကိုအသင်းရဲ့ဘက်ကထုတ်ပယ်ဖို့အတွက်တော်တော်ခဲယဉ်လိမ့်မယ်။တော်တော်စဉ်းစားလိမ့်မယ်ဆိုတာဒါကိုကျွန်တော်ကဟိုကြည့်ပြီးတော့ယူဆတာပေါ့နော်။သို့သော်လည်းပဲနီးပြားတယောက်ကိုပြောင်းကျင်နေဆိုလို့ရှိရင်15သန်းလောက်ပေးတာနဲ့နီးပြားတယောက်ရမယ်ဗျာ။15သန်းပေးလိုက်မယ်။လက်ရှိနီးပြားကိုထုတ်ပေးနိုင်မယ်။နောက်နီးပြတရားကိုထက်ခံဖို့အတွက်သူတို့ကြိုးပမ်းမယ်။ဒါပေမဲ့လည်းလို့နီးပြတရားရဲ့15သန်းဆိုတာကတအားများလုံးနေပါတော့။ဆိုတော့အသင်းရဲ့ဘက်ကကျွန်တော်ကတော့ Erik ten Hag ကိုချက်ချင်းကြီးလက်ငင်းကြီးထုတ်ပေးတော့မယ်။ဘာညာဆိုပြီးတော့ဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူး။သို့တော့လက်ရှိအသင်းရဲ့ဘက်ကအကယ်လို့မြင် Erik ten Hag ကိုထုတ်ပေးပြခဲ့ရင်အချိန်တုန်းကတရင်မထွက်တဲ့ Julian Nagelsmann ကလက်ရှိမှာ
အတင်းရဲ့စိတ်ဝင်စားမှုတွေပေါ့နော်ကျွန်တော်တို့ဒါခံလာရပြီဆိုပြီးတော့တင်းထွက်လာတယ်ပေါ့ဗျာဆိုတော့ညီကလူနေနေရောဘယ်လိုမြင်ကြလဲဂျူလီယန်နာဂရစ်စမန်ကအတင်းရဲ့ပေါ့နော်အချိန်ဒီမှာအမှန်ကန်အကောင်းဆုံးလို့ပြနိုင်မယ့်နီးပြမျိုးတွေယူဆကြလားရနိုင်ခြေရှိတယ်လို့ညီကလူထင်ကြလားဆွေးနွေးပါအောင်ဆွေးနွေးကြပါအောင်ကြည့်ကြည့်ပါပြီညီကများလုံးကိုကျေးဇူးများတင်ပါတယ် channel လေးကို subscribe လုပ်ရသေးဘူးဆိုတော့ဒီနေ့ပြတော့တောင်းဆိုပါရစေ Facebook page လေးကိုလည်း like and follow လုပ်ကြပါအောင်အားလုံးကိုကျေးဇူးပါ